ကျေးဇူးတော်ရှင်ဧကမဟာပဏ္ဍိတမိုးကုတ်ဆရာတော်ဘုရားကြီးမိုးကုတ်မြို့တွင်10ရက်9လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောပုထုဇဉ်စိတ်နှမျိုးရှိပုံမာဂန္ဒီပရဘိုက်ဝိတ္ထုတရားတော်ဘာလဲ
ုတယ်အခုလည်းတရားရတာကနင်းနဲ့ဆက်ဆက်လိုက်တယ်တရားကတရားမှာကိုတရားဝင်လာတယ်တရားမှာကိုယ်ကရောကသူ့ရောမှာကအခုကရောကဘာသာဘာသာရောဆိုတာအခုပြောတဲ့အရင်းရောဆက်ဆက်လိုက်တယ်တရားကရောမာဝိဇ္ဇာကံရောကမင်းကဆက်ဆက်လိုက်တယ်အိုးရောက်တယ်ကြာအိုးရောက်ပါတော့သဘောတူကြတယ်ကြာလို့ကြာလို့ရတာသဘောမဟုတ်ဘူးကွာဒီမှာပြောလို့ပါတယ်ဘယ်လိုလဲကြာသဘောကဘယ်လိုပြောလဲကြာဘယ်လိုပြောလဲကြာဘယ်လိုပြောလဲကြာအဲ့ဒီလိုလိုကြာတာအပူကြောင်းနဲ့ဆိုအပူကဝိညာဉ်နဲ့ဆိုညာတာညာတာသဘောပါကြာဘာလို့ပြောရလဲမဟာလို့ဝါရဏကဒီကအရာကိုရတယ်ကွာ။မှန်ပါပါ။ဒါကတော့အဲ့လိုမှလို့ဘုရားကိုယ်တော်ကဘုရားကဘုရားကဘုရားကရောတာ။သူ့ကရောသူ့ကရောတာ။သူ့ကရောတာ။ကိုယ်တော်ကိုသူ့ရတာ။ဘုရားကဥစ္စာပြတယ်။ဘယ်ကောင်းမှဒီကောင်းသာမန်။ဘယ်ကောင်းမှဆိုတော့ဝါရဏကိုဘုရားမှာပြုလို့ဆိုတော့ဒါကဒီမှာတော့ကိုယ်ရမကောင်းလို့ဆိုတော့မင်းတို့အဲ့ဒါကြာလားနော်ဟဲ့ကိုယ်ရမကောင်းမကောင်းပါလို့ဆိုတော့ကိုယ်ရမကောင်းလို့ကိုယ်ရမကောင်းလို့ဆိုရင်ဆိုရင်ဟမ်ဆက်ကြရလို့ပြောကြအငြင်းနဲ့မှာရယ်တဲ့ပြုပြုကကိုယ်ရရတတ်လို့မလာဘူးအဲ့လိုကိုယ်ကရမကောင်းလို့ပြုပြုကကိုယ်ရတတ်တာဘုရားကတော့ဒီကလာနေတော့သူကအငြိမ်းသွားတာကသေနာတိုက်တယ်။တော်တော်မလာတော့ဘူး။အဲ့ဒါဘုရားကတော့သူကဘယ်လိုမှပြောလို့ပြန်တော့ဘယ်လိုမှလာမှူးပြန်တော့ဘုရားဟမ်ဒီကတော့ဘုရားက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 ကြရတယ်ဒါကမူရလို့မူရမူတဲ့အခုကာလကလုံးဆက်မှာပါဒါဆိုလောကလုံးကရောတာပါလို့မှာပါဘုရားကလည်းအာရုံပါဘုရားကလည်းဘုရားကလည်းမူရလို့ကလည်းပြောတာမဟုတ်ပါဘူးမူရမဲ့မှာပါမဲ့ပါဘုရားဘုရားကလည်းဘုရားကလည်းဟုတ်ပါဘူးဘုရားကိုယ်ကိုယ်ဆက်ကပြောတဲ့ဒီမှာဘုရားကတော်ရဲကလုံလုံးစစ်ပါတော်ပါဘုရားကြောက်ကြပါမနာဘဲဘုရားအရာကိုရောက်ကြနေတဲ့ပိုးတွေကတိုင်းလို့ပါတော်တော်မူးနေပါလားမှန်ပါဘူးမူးနေတာကတော့မရပါဘူးဘုရားကြောက်ကြနေတာဘုရားကြောက်နေတယ်ဘုရားကြောက်နေတယ်ဘုရားကတော့ကြောက်ကြောက်နေတာပါဘုရားကြောက်ကြတာပါအဲ့လိုဆိုတာကဘုရားကြောက်နေတာမနာဘဲကြောက်နေတာပါဘုရားကြောက်ကြတာဒါကြောင့်အဲ့ဒီမိမ့်ကမိရတော်ကောအပူမကဗာဘာမကြီးဝေရုံတွေကမနစ်စုကြအပူရောလာတာမိရပါရဲ့ကြည့်တယ်ဘယ်မှာဆိုဒီမှာအပူကဗာဘာမကြီးဝေဆိုရဲရဲကြတာအဲ့ဒီအပူမကဗာဘာမကြီးဝေဆိုရဲရဲကြတယ်ဘယ်မှာမိမ့်ကလဲဘယ်မှာဒီကိုယ်မှာတဲ့ပုဂ္ဂိုလ်ဆိုတော့ရောဂါရှိလို့လေ။မှန်ပါဘူး။ဘယ်လိုပါ့ကြ။ရောဂါရှိလို့ဒီလိုမှပတ်ကြရတာကလည်းဘုန်းကြီးတွေကရောဂါကိုမှတ်ပါ။မှန်ပါဘူး။ဘာလို့ဒီလိုကြာလဲ။အခုအပူကျက်ဆိုတာ။မှန်ပါဘူး။ဘယ်လိုပါ့ကြ။ရောဂါမဇ္ဇဂမမဇ္ဇဂမရောဂါကိုရောဂါတွေကဥမ္မာပါ။မှန်ပါဘူး။ရောဂါတွေကဥမ္မာ။ဒီတော့အဲ့ဒါရောဂါကြောင့်မနေဘူးလို့ဟောတာ။တောင်းကြတော့ဘုရားကဘုရားဆက်တဲ့ပုဂ္ဂိုလ်ကဘာလို့ဒီနေရာဆိုလို့ဆိုတော့ဘုရားကဒုက္ခတွေပြုလို့အခုတခါကျတယ်ဒီလိုဘုရားမှာလို့ဘာမှမလုပ်ရဘူးဘုရားကမဖြစ်ကြဘူးဘုရားကဆိုတော့မြေသားကဒီလိုတွေလုပ်နေတယ်နဲ့ဘုရားကဒီလိုလုပ်နေတာကမြေသားဆက်ကိုကြတယ်အာသူ့ကျသူ့ကလုံနေတယ်ဆိုဒီလိုလည်းမြေသားဆက်ခံတယ်ဆိုလာတာပါဟုတ်ကဲ့ဒီတော့ပါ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 
နေနေတယ်ဆိုတော့ဒါမှမဟုတ်ဒီရရရတာဟုတ်တယ်ဆိုတော့သိတော့မှာလေတော့အဲ့ဒါကိုပြောရဲဆိုဥစားလို့ဒီလိုရတာကဘယ်နှလို့ရလဲဆိုတော့လောက်လာနေတယ်ဆိုလို့ဆိုဒီရကပြတ်ပါတယ်ကွာလို့ပြောတာ။ဒါကောင်းတယ်ဆိုတော့ပြည့်လို့ပြည့်ရတယ်ဆာမှာပြည့်တယ်ဆိုတော့ဒီဘယ်လိုလဲဆိုတော့အဘဝရလည်းတရားတော်နဲ့ဆင်းရဲတဲ့တွေတွေစိတ်ကြည့်နေတဲ့တွေတွေအကျိုးပြဆင်းရဲတဲ့လူတွေတောင်းရအဲ့ဒါကြောက်ရတာ။ဟောဒီကောင်ကမူပါတာကွာ။အခုမူးလုံးပါအောင်ပါလို့မေးလို့ဆိုတယ်။အဲ့ဒါကတော့မလုံးပါနဲ့လို့ဆိုတော့ဆက်ပါဆက်ပါရောပါလိုက်ဘူးကြက်မှန်။တော့ကြက်ရောပါကြက်တယ်။ဘူးကြက်ရောပါကြက်တယ်။ဘူးကြက်ရောပါကြက်တယ်။ဟောရတာရောပြည့်ရောပါမှတ်မှန်ပါ။တော့ကြက်ကြက်ပါဒီမှာတော့ဟာဒီလိုပါလို့ရောကောတွေကထားတာဒါမှသမီးနဲ့ရှင်နာမျိုးနာပါတော့သူစမ်းလာတယ်လို့သိတယ်မှားပါတယ်ဒါကြောင့်ဒီလိုလည်းများတယ်မှားပါတယ်အဲ့ဒီလိုလည်းများမရဘူးကွာဒီလိုလည်းလည်းလည်းဆိုတာသင်္ခေတ်တော့ဒါကြောင့်တော့ဒီသမီးတို့တော့ဒီတို့တို့ကအခုအိမ်တို့ကအခုရောင်းတော့အခုအခုမျိုးတွေလည်းပါမရပါခင်ဗျားတို့ဒါကအားကျမသူစမ်းပါလေဒါကလည်းမသားရယ်သမီးကိုပြည့်ပြည့်ကျဲနေဆိုတော့ဘယ်နဲ့ပြောအောင်လို့ပြီးရတဲ့သူ့ကိုဒီလိုကြတာမရတဲ့ဆိုတော့ဘုမာကအေးသွားတယ်လို့သင်ပြတဲ့သူကမိဖို့မှန်ပါဘူးဘယ်နဲ့ဆိုကြအဲ့မိဖို့ကြတယ်ဟုတ်တယ်ကွာဘုမာကအေးသွားတယ်မှန်ပါဘူးဘယ်ကောင်လဲဖြစ်ကြတာလဲဟမ်ရောပါဘူးကွာရာမရောမကြရောကွာရမပြောတာဒါလူတွေကသာသာလူတွေကတော့ဒီဒီရောက်လာတော့ကိုယ်ကိုယ်နဲ့ချစ်တယ်တော့ဆိုတာပြောတာဒါကြောင့်ရောကကိုယ်ကလည်းသူကနာသာသာဘာရောကတော့ဘောတော့ဆက်မှာသူကပုတ်တော့ရောသာသာသဘောတော့ဒါရောကသူကပုတ်တော့ဒီလိုသာပြောတော့ရောဂါဆိုတာဓမ္မကဘာမှမရောဂါလားဒီလိုသာပြောတော့ရောဂါဖြစ်နေတာဒါရီကမျိုးကိုသမီးလေးကမျိုးကိုအိမ်လေးကမျိုးကိုသူသေးလေးကမျိုးကိုငါပတ်နေရလို့ဒါကြောင့်ဒီလိုပြောတာဘုရားမာရံငါဘုရားသတ်တော့ကြံဘုရားငါဘာလို့ပြန်ပြောင်းလို့အဆောက်အဦနဲ့ပုဂ္ဂိုလ်ကိုပြောကြတာပဲဒီမှာတော့ဒီလိုလုံးရှိပြီးပြောတော့ဒီလိုငါလို့ပြောတာဒီနယ်လေးဆက်တယ်ဒီပုဂ္ဂိုလ်ဆိုဘယ်လိုဆက်ရကြလဲရောဂါရှိနေတယ်ဆိုတာသိကြဘာလို့ရောဂါကိုဆက်တယ်ရှိနေတာမျိုးရောဂါကိုဆက်ကြတယ်မှန်ပါဘူးရောဂါဘာလို့ဘာမှလို့ရောဂါကိုဆက်တာငြိမ်းပါလားဆေးရောဂါကိုဆက်တယ်ဘာကြောက်လဲရောဂါကိုဆက်ကြတာဒီနယ်လေးလုံးမှာငြိမ်းပါသူ့စိတ်ကငြိမ်းနေလို့ဆိုပါဘူးမှန်ပါငါရောရာပြတ်သွားတော့အမေကရက်ရက်ပြတ်သွားရက်ရက်ကိုပုံညာရက်ကဘုရားနာရာမှာပါပြုစုတယ်ဟောသူ့လို့ပဲဘုရားနာရာရဲ့အဲ့ဒါကိုသာမောဘုရားဒီလိုလည်းဒီနဲ့မကောပါရဲ့သူ့လို့ရောငန်းသားရယ်ဆိုတဲ့ကရက်ရက်ပြတ်သွားတယ်ဘုရားလို့နာရာဆိုတော့ဘုရားနာတတ်တာကဘုရားကိုစစ်စစ်မှာပါတယ်ဘယ်ရက်ပြတ်သွားတယ်ဘုရားကဘာလို့နာရာဘယ်ကြည့်ကြရမလဲဘုရားဟောတာလို့မလဲဆိုတော့ကြည့်ကြည့်ရတာပေါ်ပြီးတော့မဲဘုရားအဲဘုရားဟောတာဘုရားကလည်းစိတ်ကောင်းတယ်ဆိုလို့ကျောင်းတော်ရဟန်းအားလို့အဲဒီလိုဟောနေဒီကောင်ကတော့ဘယ်အင်္ဂါမှတ်ကြဗဏ္ဍာရိကမျိုးလို့တောင်းလာတဲ့ပေါ်မှာဘယ်မှာပေါ်မျိုးလို့လည်းစိတ်ကောင်းတာအာသေကြီးရဲ့ကောင်လာမပြတ်သေးပါလားမှန်ပါတယ်ဆိုတော့အဘောပါကဒါရယ်ဘုရားဆုံးရောဂါရှိတဲ့ဆုံးမျိုးမှန်ပါဘယ်မှာရှိသေးတယ်ကောင်ရောဂါရှိတဲ့ဆုံးမျိုးရောဂါရှိတဲ့ဆုံးမျိုးဘာလို့ဒီဆုံးမျိုးကိုပြောတာလဲအေးတယ်ဆိုတော့မှန်ပါတယ်ဘယ်မှာရောဂါရှိတဲ့ဆုံးမျိုးဘာလို့ဒီဆု
Yeah.
နူကြောက်တာပိုးခိုက်တာမရှိတော့ဘူး။ဘာမှမရှိဘူးကဘိုးကိုဟောတယ်ငါကရတာ။ဘာမှရုံးမကြ။ဒါကြောင့်ကျန်လာတယ်လေကွာ။ဒီကောင်ကမတင်နဲ့။ဘာမှငါရုပ်ထုတ်တာလေ။ဘာကြောင့်လဲ။ကိုယ်ကြောင့်ကိုယ်ကြည့်ကြတာလေ။ကိုယ်ကမကြောက်ဘူး။ကိုယ်ကမကြောက်ဘူး။အာရမကရတာကကိုယ်ကြောင့်ကိုယ်ကြည့်ကြတာ။ဟင်ရောကကြောက်လာတဲ့ခါကျတော့စိတ်ကံကြောက်လို့ရှင်တယ်။စိတ်နဲ့ကြည့်နေကြတယ်နည်းနည်း။ဟုတ်ပါဒုက္ခရောက်ပါဘူးဒုက္ခရောက်ပါဘူးအဲ့ဒီမှာတော့အဲ့ဒီကတည်းကမျိုးစိတ်ကနေကြာဘူးကွာဉာဏ်ထုစုကလာဒီကနေ့မျိုးစင်ပါဘူးဒါကနေ့ကြာပါလေဟုတ်ပါဘူးဘောကရှိတဲ့ဆိုတော့အတူကျဲလို့ကြာဘုံမှာဘောကရှိတဲ့ဆိုတော့ဘောကရှိတဲ့ဆိုတော့ဟိုစိတ်ရဲ့ဆင်းရဲတာစိတ်ရဲ့ဆင်းရဲတာကဘာမှလို့အဲဒါဖြင့်ဒုက္ခရောင်းမှုကဘုရားဝရဏပြောတယ်နေပါလို့ဆိုတော့ဘုရားလို့ဆိုလို့ကျန်ရောဂါရှိနေတဲ့ဆက်ကရောဂါရှိနေတယ်မသိဘူးဘုရားမသိတာကသူ့ပြပါမသိဘူးလေပါကြတာဒီရောဂါရှိနေတယ်ဒီလိုဒီကရောဂါနဲ့ဆိုတော့တန်ကြီးရောဂါရောဂါဆိုတော့ခဏကြာတယ်ငါကလည်းလို့ဒီကရောဂါကသူ့ပြရမှာလေသူမကြည့်လို့ဘုရားကရောဂါကြာဘာလို့လဲမနာအမှားအကုန်လုံးမတွေ့ရဘူးဘုရားဒါကြောင့်ဒီကိစ္စကဆိုတော့ဒီပြိဿတွေကတော့ကောင်းကြံရတယ်ကိုယ်ကျင်းသူကြီးမကြောက်ဘူးဘုရားဒါကြောင့်ဒီကိစ္စကဘာလို့သူကရောဂါရှိတဲ့ပုဂ္ဂိုလ်ကိုဒီကိစ္စရှိနေလို့ရောဂါရှိတဲ့ပုဂ္ဂိုလ်ကိုတောက်ဆံမှာဘုရားဒီလိုတောက်ဆံရလို့ရှင်ဟာကဘာလို့လဲဆိုတော့ဒီကိစ္စကဘုရားကြောက်နော်တပည့်ကြောက်ဒါကြောင့်ဘာသာကလည်းမဟုတ်ဘူးတရားတွေအမတ်ကောင်ကဘုရားကဂရဏကြီးသူ့ပြုစံကကျောင်းဝတ်တော်ကံပါမှာသူ့မျိုးစုကြောင့်ရောဂါရှိတဲ့ဆက်ကဓမုကရောဂါရှိတဲ့ဆက်ကဓမုကဟောအမှန်ကန်ဘုရားပါနဲ့ကွာကြာဒီဆုံးတဲ့ဓမ္မကိုသင်္ခါရကိုပြည့်တဲ့ဆက်ကကိုယ်ကိုယ်ကိုဖတ်တာဟောတာဘယ်လိုလဲဒီကောင်ကသာမန်လူဆိုတာကြောက်ရပါဘူး။အမေရမရောဂါရမတဲ့ကွာဦးဇေတော်ကဦးဇေတော်ရောဂါရှိတဲ့ကွာအခုကြာရဲ့ကောင်ကငါတော့ဆက်ရတဲ့ကွာမျိုးလို့ဆိုကြတယ်။ကိုမစက်လုံးကလူလူစုစုဟဲ့။တခါကျကိုမစက်လုံးကလူလူစုစုအဲတပ်ပြီပါတော့။အဲ့ဒါတော့အာရောဂါကဘူးဆိုတာကိုသိမှမင်းကိုယ်ကိုယ်ကိုဖတ်တယ်ဟောပါဘယ်လိုဖြစ်လဲကိုယ်ကိုယ်ကိုဖတ်တယ်ဆိုတာပြောရအောင်အမေရာမရရောဂါအဲ့ဒါဆိုတာအူးစက်တော့အမမင်းစက်နော်ရောဂါဖြစ်တဲ့ဆိုတာအခုကျော်ရဲ့ဆက်ကငါတော့ဆက်တဲ့ဆိုတော့မျိုးလို့ဆိုကြတယ်ကိုယ်ကစက်လုံးကလေလေးစုစုနဲ့တပည့်ကကိုယ်ကစက်လုံးကလေလေးစုစုနဲ့အဲတပည့်ကောင်းလားအဲ့ဒါတော့ဟာရောဂါကဒီလိုဆိုတော့ကျွန်တော်မင်းနဲ့အဲ့ဒါရောဂါကြောင့်ဒီပုဂ္ဂိုလ်ကဒီကောင်ကဒီအမှုကမာရောဂါကိုရောက်သွားတဲ့အခါကျတော့အေးမင်းတို့ကတတ်ပါအောင်လားလို့ဘုရားကပြောတော့သူပြက်မပြောပါဘူးလားဘုရားကဝတ်ပြပါလို့ရရဲ့လည်းပြောပါဘူး။ဘာသူစိတ်မှန်မှန်ရတယ်။စိတ်မှန်မှန်။ဘယ်လိုလဲ။ဘယ်လိုလဲ။စိတ်မှန်မှန်လား။မှန်ပါဘူး။အခုမျိုးမျိုးမလဲတဲ့ခါကျတော့စိတ်မှန်မှန်။ဒီပါရတဲ့ခါကျတော့အပူလည်းလို့ဒါကမျိုးမျိုးစိတ်မျိုးမျိုးလဲတဲ့မပြောသေးပါဘူး။စိတ်မျိုးစိတ်ရောပါတယ်။မှန်ပါဘူး။ဘယ်ကစိတ်မှန်။ဒီမှာကစိတ်ကအေးချမ်းတယ်ဆိုလို့ရှိရတယ်။ဘယ်ကစိတ်ကမှန်ပါဘူး။ဘယ်ကစိတ်ကဒါကဘုရားနာကိုသက်ဆိုင်ကြပါလားဘုရားရဲ့ရည်ရွယ်ချက်ကတော့ဒါကိုသူမျိုးကိုပြောတာပြောပါဘုရားရဲ့ရည်ရွယ်ချက်ကတော့ဒါကိုသူမျိုးကိုပြောတာဆိုရင်လောကပြောဘူးလောကပြောတဲ့ကဘယ်မှာပြောရမမြင်ရဘူးသူစိတ်ဆိုကြောက်နေလာပါရဲ့ဆိုတော့ဘုရားနာမကတ်ချင်တာပေါ့ပါပါဘုရားရဲ့ရည်ရွယ်ချက်ကဘုရားကဘုရားကပြောတဲ့မှာဘာလို့လဲဘာလို့လဲဆိုတော့ဤသာပါတော့သိတယ်ဤသာရှိတဲ့စိတ်ကဘာပြည့်စုံ
ရတယ်ခေါ်တယ်ခေါ်လိုက်အဲ့ဒီကျမှာအဲခုလေးကောင်းတယ်ခင်ဗျားတို့မိစ္ဆာပါဒီပဲဆက်လိုက်တော့နော်မိစ္ဆာပါဒီပဲဆက်ရတာလေခုလေးကောင်းတဲ့ခါကျတော့မိစ္ဆာကြီးကအေးဆက်ခုလေးကကြည့်နေတော့မိစ္ဆာဆိုတာသိချင်မကြိုက်ပါဘူးမလားဘူးလားဘာလို့လဲဆိုတော့ခုလေးကကိုယ်ကဘူးကိုဆက်ဆက်ပါပါဒီလိုကရှိတဲ့ပုဂ္ဂိုလ်ကအဲဒီပုဂ္ဂိုလ်ကအယုဆိုတဲ့မျိုးရတယ်။ဒီလိုကရှိတဲ့ပုဂ္ဂိုလ်ကအပူဆိုတဲ့ပုဂ္ဂိုလ်ကိုအဲဒီကမ်းရပါလားဆိုတော့ဒီအခုဆိုတာမိစ္ဆာကိုဟောတဲ့ဆိုတာဒီလိုတဲ့လို့ဆိုတော့ဘောင်းဘောင်းတဲ့ကောင်ကအယုဆိုတာဒါကမျိုးကိုယ်ကမျိုးကပုဂ္ဂိုလ်ကတော့ဘယ်လိုကအပူဝင်ကြီးတော့ဟာသာဓုကရမေတ္တာနဲ့သာဟုတ်လားဘုရားကဘုန်းကြီးကဘုန်းကြီးကသူသွားပြန်။အမဒီရောလားဘယ်လိုဖြစ်ပါလဲမမလို့။ကျင်းကဒီဘယ်ရောကပြည့်နေတဲ့ပုဂ္ဂိုလ်ဘုရားကမရဘူး။ဘုရားကဘုန်းကြီးကဘာလဲ။ဘုရားကတော့သိရတာပါဘူး။ဘုရားကဆရာဘယ်လိုလဲဘုရားကဘုရားကဒါရမကိုအဲဘုရားကဒီကပြည့်အဲတော့ကျေကပ်တယ်ကျေကပ်တယ်ကျေကပ်တယ်ဘာလဲဒီစိတ်ကလည်းဘာလဲကျေကပ်တယ်ဘာလဲကပြည့်ထားတယ်တောက်ပါအဲငါ့ကဘာတော့ဘာလဲကျေကပ်တယ်ဘာလဲဘာလဲဘူးရက်သားဟိုကျေကပ်တယ်အဲဘာလဲဟိုကြွားတယ်ဒီကြွားနေတယ်ဘာလဲအဲ့ဒါဘူးကဘူးရမဆောင်းနေတယ်ဆိုတော့တောက်ပါဒါကဘူးရမဆောင်းတော့တောက်ပါဘယ်တော့ကြွားပါလဲငါပြောတယ်ဘူးရမဆောင်းတော့ရောဂါအကျိုးမျိုးကြောက်တယ်။ရောဂါအကျိုးမျိုးကြောက်တယ်။ဒါကလည်းရောဂါပဲ။ခင်ဗျားတို့ကသိလို့ဒါသိတာပဲလို့ပြောချင်။ဒါကလည်းကျေနပ်နေတာကိုပြောတယ်။မျိုးလို့ပြောတတ်တာ။ရောဂါအကျိုးမျိုးကြောက်တယ်။မပါရံသက်တာဒီကောင်ကပြီးသွားလို့သတ်ပြီဆိုတာပေါ်ကြောက်။ဒီကလည်းသိလို့ဒါပြောထိုက်ရုံးနဲ့ရတာဘယ်ကနေကျလို့ပါလို့သိစားရပြီပါလို့ဘယ်လိုလဲတော့တော့ပြည့်တာပြီဘုရားကလည်းအဲဒီကိစ္စကိုသူတို့ကသူတို့ကစားကြတယ်သူများကလည်းသူတို့ကလည်းပြောတယ်ဘုရားကလည်းပြည့်တာပြောရတော့တော့ဆောင်းကဒီသင်္ကပိန်းနိုင်ရမှာကသမဏေကဘာလို့လဲမဟုတ်ဘူးဘုရားကလည်းဘုရားကလည်းအဲအဲဒါကပြောလို့ပြောရတယ်သင်္ကန်းပါရီယာအမောပြောလို့ပြောရတယ်သင်္ကန်းပါရီယာသမောပြောလို့ဝေဒနာရီယာသင်္ကန်းပါရီယာသမောအမှုပြည့်လို့ကြည့်ရတာကသင်္ကန်းပါရီယာဘုမှုတွေကတော့သူချင်းပြည့်မျက်စိဖြစ်ပြီးဟာဘုလို့ဟာသိကြတယ်ဘယ်လိုဆက်နေကြလဲဘောကဘောကဘောကဘောရတဲ့ဝေဒနာရီယာဘောကအဲ့နော်နော်ကြမ်းနေပါဘူးဆိုတော့တတ်ပြီပါလို့ရုပ်ရှိကလားရုပ်ရှိနော်အဲ့ဒါကဘယ်လိုလဲဥစ္စာမရပါကြအဲ့လိုမျိုးဖြစ်နေတယ်ဆိုတော့အဲ့လိုမျိုးပြောနေတာမဟုတ်ဘူးဆိုတော့သူကကြည့်လို့ပြောနေတာမဟုတ်ဘူးဘာလို့ဒီကရမိုးရဲ့ပြောနေမနေ့ကဘာလို့ငံကြောင်လို့ပါလဲကိုယ်ကဘယ်လိုဖြစ်လဲဘယ်ကတော့ဘယ်လိုမျိုးပြောနေဘုရားရှင်ကသိကြလိုက်တာဘုရားကဘုရားရှင်ကလည်းဘုရားရှင်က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 အဲ့ဒါအသက်သက်ကြတာမှန်ပါတယ်ဘောပါဒီလိုလည်းဒီလိုဓမ္မပြတာအလူဓမ္မပြတာဆိုတော့ပြောပါတော့ဟောဒီလိုလည်းရှင်းနေတာကိုပြောကြအလူဓမ္မပြတာမှန်ပါတယ်ဘောပါဒီလိုလည်းဒီလိုဓမ္မပြတာကိုဘောပါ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 ဒီလိုနည်းနည်းပြောရတယ်ပြောတယ်ကွာ။ဘယ်လိုမျိုးလဲပြန်ပြောပြီးတော့ဒါကတော့သူကပြောလိုက်သူကပြောလိုက်ဆိုတာကျတော့သူကကြည့်ပြီးတော့ပြောတယ်။အဲ့တော့ပြတ်နေသေးတယ်။တပည့်ကြားလားဒါကမှလို့သူကပြောတာကတော့ဒီလိုကတော့ဘယ်လိုမှပြောတယ်တော်တယ်ဒီလိုက
တာဆိုတာကိုသိချက်ဖို့ဟောဆိုတာလည်းဘုရားကိုရောက်ချက်လို့ပြောတာသိချက်ဖို့ဟောဘောကြာဒါဆိုသိချက်ကကြည့်တာဒါမှမဟုတ်ရှိမှုသိချက်ပါဘုရားကတားမှုရှိမှုကိုသိချက်ကဘုရားကမင်းကြောက်တယ်မင်းနဲ့တိုက်ကြတယ်မသားလောကကိုလူကတော့ဘာလဲအဲ့တော့ဝါရဏကိုခင်ဗျာဝါရဏနဲ့ဆုံးမှာလားဗျာဝါရဏကအားထုတ်နေကြတယ်ရောက်ဖြစ်ပြီးသားကမေးတော့အဲ့ဒါကိုဒါကိုသင်ပြန်ဘာလို့ခင်ဗျာပါတော့အကောင်းကအဲ့ဒါမိမတော်ကလားဘာလို့ခင်ဗျာဝါရဏကဘာလို့ခင်ဗျာဆိုရင်ရောမေယျသုခဝနာပါဠိမိမာရေမျိုးနဲ့ဆုံးမဖြစ်ပါဘူး။ဒါကြောင့်မိမာရေကလည်းဆုံးမဖြစ်ဘူး။အမလို့ဒါကြောင့်သိစိတ်ကြောက်တာ။ဒါကြောင့်မျိုးနဲ့ဆုံးမဖြစ်ဘူး။ဒါကတော့ဒေလမောသွားပြီးဖြစ်ဖြစ်ခေါလမောသွားပြီးဖြစ်ဖြစ်နော်။မရှိဘူးလား။ဒါကတော့ဒါရောနာမည်ကျော်ရတယ်မျိုးကျော်နာမည်ကျော်ရတယ်အာဒီကနေဒီကနေဒီကနေနေခြင်းနဲ့ဆက်လို့ရှိရင်ဒီကဘုဘောကိုကြောက်တာအမှုကြီးကလားဘယ်နည်းနဲ့ပါလဲသူ့ရဲ့ကြာမျိုးနဲ့ပဲကိုယ့်ရဲ့ကိုယ်ကိုမဟုတ်ဘူးအမှန်တရားကိုသိတာကဘာလဲဒီကဒီကအိမ်မကြီးကိုရှိရတာအိမ်မကြီးကိုလည်းပြန်လာလို့ရတာဘူးဒီလိုမျိုးကမရှိနိုင်ဘူးဘုံလူတွေကပြန်လာတာလည်းလည်းမဟုတ်လုံးနာယူတာဘောဓရာကတပ်ရာရာသိစ္စာရာဒါကဘာလဲအဲဘယ်သိစ္စာမှာပြည့်နေပါလဲမလဲလို့ဆိုတော့ဆက်ဆက်မှာကိုယ့်ကိုယ်သိစ္စာဘယ်လိုသိစ္စာကြောက်ရောက်ဆက်ဆက်ပါဆိုတော့ပြောရတာအာဒါကဘာမှာဒီစီလေကဘာသိရတော်ကြတယ်တရားကတော့ပြောကြတယ်ဆိုတော့ဘုရားကမင်္ဂလာကိုဆက်မှာမှန်ပါဘုရားကလည်းအခုကြောက်မှန်ပါဘုရားကြောက်အခုကြောက်တဲ့အခါကျတော့ဒီမြတ်ကအာဃာကိုမြတ်ကဘယ်နဲ့ပြောလို့လုံးဝမပြောတော့ဘူးဘုရားကတော့ပြောလို့ရတာတခါမျိုးလို့ပြောတယ်ဘုရားကတော့ဒီလက်မကြီးကိုအာဃာကိုမြတ်ကပြောပြီးမျိုးလို့ပြောတယ်ဆိုတော့ဘုရားကဟောဘယ်လိုလဲဒါကြည့်လို့ကောင်းမကြောက်ဘူးဘာလို့ဒီမှာဒီကတော့ကျေမြေပါရမိတ်ဆက်ကြပါလေကဒီလိုကမင်းလည်းကြပါနဲ့ဆိုတာတောင်းတာမျိုးလာမလားပါပါပါဒါလို့လည်းပါတယ်ဘုရားကြောက်တယ်တော့ကြောက်တယ်အော်ဒီလိုကတော့ဒီလိုဆိုတော့မင်းနဲ့မင်းကြောက်လို့ရှိရင်ဒီလိုမှမလာဘူးဘုရားမှာဘုရားကြည့်လို့ဟာပါဘုရားကဒီလိုလည်းကြောက်တာဆက်ပြီးတော့လုံးဝမမနိုင်ဘူးဘာဖြစ်ကြတယ်လို့လဲ။ဟုတ်ပါဘူး။ဘောကတော့ကြည့်ရတယ်။ဘောကလား။အဲ့ဒါသက္ကံရာလုံးခင်ဗျားတို့ဘောကမပြတ်ဘူး။မှန်ပါဘူး။ပြန်ပြန်သက္ကံရာလည်းပါလား။ဟုတ်ပါဘူး။ဒီလိုကြောင်းလာတာအဲ့ဒါခင်ဗျားတို့ဒီရောကမပြတ်တော့ဘူးဆိုလို့ချင်းပြန်ကြည့်ရတယ်ခင်ဗျားတို့လောင်မဲ့မိတ်ဆွေကမှတ်တယ်။မှန်ပါဘူး။ဘောကမြေရအဲ့ဒါခင်ဗျားတို့ဆရာတော်ကြီးမြင်ရပါလေ။ကိုယ်ကဘုရားကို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 ဘုရားဘုရားကိုလည်းပြတ်လာပါဘာသာဘာသာရောအားရောအားရောဘုရားကဘုရားကိုပြတ်ပါဆိုတော့အဲဒါကဒီကားလို့ဆိုမိမာပြတ်သေးပါလားဘုရားကိုပြတ်ဖို့ပြတ်နေပါသေးတာလားဘုရားရောကမိမာပြတ်တဲ့ပုဂ္ဂိုလ်ကိုအာသနာကဘုရားကိုဘယ်မှာလဲမိမာကနည်းအောင်မှမိစိတ်ရဲ့ပုဂ္ဂိုလ်ပဲဒီကားကဘုရားကိုပြောရတာလို့ဆိုရင်ဒီဘုရားကလည်းသူ့ကိုပြန်ကြရမှာလေမလို့ဘူးလည်းတော့ဘုရားကပြောတာလည်းဘုရားကပြောတာတော့ကြာရောင်းနေတာဒါတော့ဘုရားကပြောတာတော့ရောပါရှိသေးတယ်ဗျာဟာ
ါရဏဟိမြတ်စွာဘုရားကဘုရားကိုခေါ်တဲ့အချိန်ဝိပဿနာလို့သိရတာအဲ့ဒါကိုပြောတာပါဘုရားသိနေလားဝိပဿနာလို့သိရမလားဘုရားကတ်ချက်မကတ်ချက်ပါသိတာပါဘုရားဘာလို့ဘုရားအဲ့ဒါဘယ်လိုလဲဘာမှမလုပ်ဘူးဘုရားအဲ့ဒါမင်းကတဏ္ဍာရပါဠိတော်ပါဘုရားရှင်ကရဏေကြီးကမာရမီသုံးပါးကိုခေါ်တယ်လို့ဒါကြီးကမာရမီကသာဝေယမာရမီဘုရားကဘုရားကဘုရားကမာရမီကိုခေါ်တယ်မာရမီကဘုရားကလည်းဘယ်လိုရှိတယ်လို့မင်းကမလုပ်ဘူးလားဒါကသာသာကဘုန်းနဲ့သူသူ့ဥစ္စာလေးကဘာသာကမင်းကလားဘုရားကရဏေကြီးကဘယ်ကြောင့်ရောလဲသာရဝါဒပုံနာဆိုတာကဒီမာဂံပုံနာရဲ့ဥစ္စာဥစ္စာပေါ်လာတာပါဥစ္စာအဲဒီကပရဝေဒီကတရားဆိုပြီးတရားပြရတယ်ငါ့ကဒီကအာဘောကိုခံရရတယ်ပါမှန်ပါအာဘောကိုခံရရတာဆိုရင်ဒီကဒီကအကြောင်းနဲ့ဒါနဲ့မျိုးတရားကိုကရဏကြီးလာတော့တခါမျိုးဆင်းလဲလို့ပြောမျက်ပုတ်ကိုဆက်နေဒီကလောက်ပါသေးတာလားဒါကောင်းလာလို့ကျန်တယ်ကဘုရားမြတ်ကြီးကြွလာတယ်ဒီမှာသရဏဂုလို့ကဆိုပြီးတော့မြတ်ကြီးသာဝတ္တရူပကာလဒီကောင်းမျိုးကိုပြောတာဒီကိစ္စကဒီမြတ်ကိုမြတ်ကိုတဘောလုံးနဲ့ဖားလိုက်တာအဲ့ဒါကဘာဝင်ကြီးကငါဥစီရဲ့သက်သက်ပါတယ်ဒီပရဝါရလည်းဆိုတော့ငါဘောရဲ့ကလည်းဆိုပြီးဘာဝင်ကြီးမြတ်ကြီးကဒီဥစီလာတာမြတ်ဖြစ်သွားတယ်ဘာသာတော့မကွန်းလို့ဘုရားကလည်းဘုရားညီမကအာမဝေကုန်ကြတော့လို့ခါလို့ရှိနေတယ်ဒီကောင်ကဘုရားသိနေရတယ်ဒါများကိုတော်သက်ပါလာရင်းနေနေတယ်ဘာလို့မကွန်းလို့ဒီကွာတော့ဘုရားကလည်းဘုရားကလည်းတမို့ကြာဒီမှာလာမြတ်မာရမီစတောင်းတာဒီညက်ကတော့ဒီစတောင်းတာဒါကြောင့်ဘုရားကလည်းဘာလို့ဘုရားကလည်းဘုရားကဘုရားကိုယူလာတာငါ့ကြောင့်ဘူးတဲ့တတ်တာကိုကြောက်တာအဲဒါကြောင့်ဘုရားကရောက်တာဆက်ပြောကုန်းလာကြည့်ရတာဘယ်လိုလဲအဲ့လိုပဲကွာဒီကလာကတော့မင်းကိုကြောက်သွားတယ်ဒီကလာကဘုရားကရောက်လာတယ်ဒီကလာကဒီမှာလာတော့ဟောဟုတ်ကဲ့ကမကြောက်ရတယ်ဒီကလာကတော့ဘယ်လိုလဲဘယ်လိုလဲကိုယ်ငါလည်းပါနေတာတော့ဒီမျိုးပြောတာကပြန်လို့ရတာပဲဒီမျိုးကတော့စက်ဆက်ဆက်ဆက်ကြည့်ကြတာအမှန်တရားလောက်ဆက်မှာအဲ့ဒါကိုကြားရတာဟာဟုတ်ရောလောကတော့တရားကြားမှာတော့ဟောတာကမာရမီဆိုတော့ဘုရားကလာပြီးပါလာလဲပါလဲလဲတော့ကြောက်ရက်ပါဘူးဘာလဲဆိုတော့ကြောက်ပါ့မယ်ရက်ဖြစ်သွားတယ်ရက်ဖြစ်သွားပြီးတော့ကြောက်ရက်ကဓမ္မကိုဒီလိုမျိုးမဟုတ်ဘူးဒီမျိုးကငါဘာလို့ပါလဲလာပြီးမျိုးနဲ့မျိုးချင်းနဲ့ပြီးတော့ဆက်ဆက်ပါဘူးဒါကတော့လာရတယ်မကျနဲ့ပြီးရောပါတော့တော့ပြောတာကွာဘောပါရဲ့ကွာဒီကဥစ္စာပြီးရောလို့ပုဂ္ဂိုလ်ကြီးဒီကနေ့လာရောကွာလာရောပါကြာဘောပါရဲ့ကွာငါပြီးရောတော့လောက်ခါရသူ့စုံသွားမှာဘောပါရဲ့ကွာဒီကနေ့ဒါရောကွာငါဘောပါရဲ့ကိုယ်ကြီးပြောလို့ကြာရှင်ရာတဲ့ဒီကမကောင်းဘူးကြာတယ်ဒီကံကြာဘောပါကုကသူ့ပါဒီတော့ဘုရားကဒီအတန်ကိုကြားရပြီဆိုမကောင်းတော့မှာငါမကြည့်ရလားလို့ကြားရဒီကံကြားတော့ကြားတယ်အဲ့တော့ငြိမ်းကြောင်းတယ်ဆိုတာဒါကသူ့ဘာသာနဲ့သူ့ဘာသာနဲ့ကြားတယ်ဝိညာဉ်ကဘယ်လိုပြောရမလဲဆိုတာသိတတ်တယ်မှန်ပါဘူးဒီလိုလည်းဘုရားမှာမှာဒါကဘာသာကဘုရားကဒုက္ခဖြစ်တယ်ဆိုတာဒါကလည်းမြင့်မြတ်ရောဘုရားဘုရားဘုရားဟောဘာသာကဘုရားကဘုရားဘယ်လိုလဲကောဘုရားကလည်းဘုရားကဥပ္ပိယကတော့မင်းကလာလာကိုဒါကိုဘာသာပြောနေတာတော့ဘုရားကတော့ပြောတာကမင်းကမကောင်းတာကြားလို့မင်းကမကြည့်ရတာကြားလို့ကျင်းတယ်မင်းကလာလာကိုကမင်းကပြောအပြည့်ကျမ်းလာပြီလားဟုတ်လို့ဆက်ပြောပြီလားပါဘုရားကမဟုတ်ဘူးလို့ပြောတာလူရဲ့မကြောက်ဘူးလို့ပြောနေပါလားသူရွာရအကြောက်ဒီသူရွာရကြားလို့ဆိုနေတော့ဥက္ကာကဥက္ကာနဲ့ကြားလို့ကြားတယ်တော်လူလူလူကမျိုးဆက်ပြီးတော့ပုံပြတာလားသူပြောပြလို့လို့
သဘောကျဘာမှမပြောလို့ငါကဒါကိုလည်းပြောဘူးအဲ့တော့သူကလည်းပြောတာတန်ရပြောလို့ပြောဘူးဆိုတော့ဒါကတော့သူကတတ်တာကျတဲ့အမှန်ရေးလို့ရသူကပါကျတယ်တတ်တာကျတယ်ဆိုတော့သူကတော့ဆက်တာအာဘုရားငိုပါတာကာမဏိဇီဝမဏိဒီလိုစီစက်နေကြမပြတ်အပူလာတော့တယ်ဆက်ပါပြတ်တာဒါကိုမြူရမြူရမြူရသူကဒီမှာတင်တာဘုရားအဲ့ဒါဒီဘက်ကစီစက်ကတော့လောက်သွားတယ်ဘယ်ကဒီကံကြာတတိယစီစက်ပါလေမကောင်းတဲ့ကြာတတိယကမကြောက်စီစက်မြူရဘုရားအတန်မကြောက်ဘလာမရိုင်းဘလာလာဘာမမလဲကသူ့ရဲ့ဘာမဆက်ရတာပါနော်ဒီဘုရားကဘာလို့ကြမ်းကြည့်တာလဲဘာလို့ကြောက်မဆွမ်းမှာမင်းလို့ကြောက်မပတ်သွားဘူးဟုတ်လားဒီဆုံးလာဘူးမလာဘူးလားဒီလိုကာမစိတ်ကမကြောက်ပါဘူးမကြူရဘူးဘုရားကြောက်ပါဘယ်ကြောက်ဒီလိုလာတယ်ကြာတာအဲ့ဒါအခုလည်းအကုန်ကြည့်ပါရဲ့ဒီကမှာဘုန်းကြီးသားတွေကသွားတော့နော်ဒီကိကဒါရီမျိုးကမတော်တာလို့ဆိုလို့ကြာဘုရားကရှင်တ်ကျန်တယ်အမေဆိုတော့ဘုရားကတော့ဆိုတော့ဟိုမျိုးတွေကလည်းမပြားပဲဆိုတော့လည်းလောက်တာဘုရားကမာရုံကပြောတဲ့ကွာကသူကသူ့ကြောင်းလို့လားသူ့ရဲ့ဘုရားဘုရားဟောကြားတဲ့ဆုံးတော်ကဘုရားကြီးပါပါ။ဒါနဲ့ဆိုကြ။ဘုရားနာတော့ဆိုတော့ဘုရားကလည်းဘုရားကပုံမှုလို့ဆိုတော့ဘုရားကရပါဘုရား။မကြောက်ဘူးဆိုတော့မကြောက်ဘူးဒါကမှလေနော်။ဒါကမျိုးလို့ဘုရားကပြောတယ်။မသိဘူးလား။ဒါမျိုးလို့ဘုရားကပြောတယ်ဆိုတော့ဒါကမှလေဥစ္စာပါလေနော်။ဘုရားကအားရတော့ဘုရားမပြောတာပါတဲ့ဘုရားကဘောရရရတာကမင်းတူးတူးအလုံးစုံကိုသူဟောအိယာပြောတော့အခုဥစ္စာရယ်ကိုဆန်းလာကြတာမင်းကဒီပြောတော့ဒါကြတော့ဒီလိုကောင်ပြောတာနဲ့သိကျက်ပါလို့သူရမေးရတယ်အဲလူဘက်ကြလက်ကကမင်းပြောတာသိကျမ်းတာဒီလိုနဲ့ဒီငါတွေအခုဥစ္စာကြီးနေရာပုဂ္ဂိုလ်ကြီးမင်းကဒီဘက်ကတော့မကြားနိုင်ဘူးဆိုတော့မင်းကဝင်တော့တယ်ဘာကြောင့်လဲဒီကျင်လိုက်တာဘာအားလို့ဒီဘက်ကတော့ရွံ့နေတယ်လားအဲ့တော့ကတော့ခဏမဆိုင်နေဘူးလားဒီဘက်ကတော့မင်းနဲ့တွေ့ရတယ်မပြုတ်ဘူးဆက်ဆိုင်နေပါတယ်ဆိုတော့ဘယ်လိုဒီမကြားတာလဲဒီဥပ္ပုပ္ပလာတာဥပ္ပုပ္ပလာဒီဘုရားဆရာတော်ဆရာကြီးဒီမှာလာတာတော်တယ်ဒါကဝေဒနာမုစ္စာလို့ခေါ်တာဆိုတော့မောကျတာတော်တယ်ဆိုတော့ဆရာအကြောင်းပြုလို့ဆိုတာမှန်ပါတယ်အကြောင်းပြုမကောင်းဘူးဆိုပြီးသမဏေတဏ္ဍာမြတ်တာကြီးနဲ့လာလာလို့ခေါ်တာဆိုင်တာလားဒါကဘုရားဆရာကဘယ်မှာပြုတာလဲမင်းကဘာမှမကြောက်ဘူးသူပြောတယ်ကတော့ဒုက္ခကလားအကျိုးကျမ်းမှန်ပါတယ်ဘုရားကဆရာဘာသာပြန်လို့ပြောတာဒီလိုကအကြောင်းကြောင်းတော့ပြောတာကတရားကိုကြားရဘူးဆိုလို့ရပြတ်တယ်ကလားလူကတော့ဘုံတော့အဲ့လိုရပတ်ဘူးအဲ့တော့ဒီမကြောင်းကမျိုးဆိုတော့ဗန်းကတရားကဒီလိုကြောင်းကကြောက်ကျက်ထက်ပုဒ်ဟုတ်ပါဘူးကျက်ထက်ပုဒ်ကဘဝဥစ္စာမျိုးဆိုကြောက်ကြောက်ပါမယ်ဒီကမရာကလည်းကတရားပြောလို့တရားလည်းပြတ်သွားတယ်ဆိုတော့တရားကအဲ့ဒီတရားကတော့ဘယ်တော့မှမဆင်းရဘူးဘောဘောဘာသာဘုရားမျိုးတော်ဘုရားမျိုးတော်ဘာသာမနေ့ကဘာသာကဒီမျိုးကိုတော့ပြောတယ်ငါကြောင့်ဘာမှပြောမလို့ပါဒီလိုမျိုးပါတော့ဘုရားကတော့ဘာသာကတော့ဟောဒီဘာမှပြောမလို့ကြားဘုရားမျိုးကတော့ပတ်တယ်ဆိုတော့ဘောဘောတော့ကျသုမှာဘာသာတခါတည်းကိုကျသုမှာမလို့ဘယ်လိုလဲဘယ်လိုလဲဒါကဘုရားကလည်းမကြားဘူးဆိုတော့အတက်ဆက်တယ်ဆိုတော့သူကတော့ဆက်တယ်ဘာလို့လဲဆိုတော့ဘုရားကဘုရားမာယာမူရဲ့ဆိုတော့ငါဆက်တယ်ဆိုတော့အဲဘုရားပြောတဲ့ဆိုတော့ဘုရားကလည်းကြားတော့ရှိတယ်တော့ဘုရားကဘုရားကလည်းကြားတယ်ဆိုတော့အတက်ဆက်တယ်ဆိုတော့ဘုရားက
နာဘုရားတို့ကိုယ်တိုင်နဲ့ကြားရတာ။အဲဒီတော့ဘာသာအသီးသီးလေးပါတယ်ဘုရား။အာအဲ့ဒါကဘာလဲ။ဒါကကဘာလဲ။အာအဲ့ဒါကဘာလဲ။ဆိုတော့ဒီကပုဂ္ဂိုလ်ကလား။အာအဲ့ဒါကမှန်ပါ။ဒါကဘယ်လိုလဲ။ဒါပြောပြနေတာဒီနေ့ဆန္ဒပါတာကမနေ့ကဒီဘာပြောနေကြတယ်လာနေတော့ကပူကြောင်းလို့။အဲ့ဒီကဒီကတော့မကတ်ဘူး။ဒါကဒီကမှာဒီဥစ္စာကိုပြောတာကကြားတာဒီလိုကသူကဒီဆရာကရောက်ကြည့်တာဟုတ်တယ်။ဘုရားနဲ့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 ဘုရားမောဒီကားလို့ဆိုခြင်းတွင်ဘုရားကပြောတာကဘာသာကြောင့်လဲကွာမိစ္ဆာကမိစ္ဆာကဖြစ်နေလားအဲဒါကိုပြောလို့ပြောကြတာဒီကသူတို့သာသာရှိတာပဲကျူပြမျိုးပြအလုပ်ဒီကမကောင်းဘူးစမကောင်းလို့ပြောတယ်အရှင်ဘုရားလည်းပြောတာကံရောစံတွေကိုစဒုက္ခကံရောစံတွေကိုစဒီကကမျိုးတော့ဘုရားတို့ပါတာကာယကဆိုလို့ရှိရင်ဒီပါရမီဥပ္ပဒ္ဒါသက်တဘောကတခါရဲဆုံးမှုမျိုးကျင်လာလို့ဒီဟာအမျိုးသားဆက်သွားတာကိုပေါ်ရပြီလားပြောတာဘလို့မစားတတ်ကြဘူးဆိုတော့ရတာပါတာကဘာမှမပြောဘူးစားတယ်လားတခါကျအဲဘုရားကမလာတဲ့စားတယ်အခုဘုရားကမလာတဲ့အမှန်တရားကမလာတဲ့စားလို့ငါတို့ကလာတဲ့စားလို့ဘုရားရှင်ရဲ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 ့ဘု